စကားပြောပါလို့တော်ထွက်တရားတော်နဲ့လမ်းပြပါနာမရှိတဲ့အချိန်တိုင်းဆိုရင်ချင်းကြောင်ရင်ချင်းများထွက်သွားဝိညာဉ်တို့ပဲဒီမူပါကျွန်တော်ဘဝကိုတို့လက်ထဲအနာထားကျွန်တော်ရဲ့လုံးယေရှုရှင်ကိုမြဲတဲ့ဆာငတ်ဝိညာဉ်တော်ဘုရားကိုယ်တော်စကားပြောပါလို့တော်ထွက်တရားတော်နဲ့လမ်းပြပါနာမရှိတဲ့အချိန်တိုင်းသွားဝိညာဉ်တို့ပဲဒီမူပါကျွန်တော်ဘဝကိုတို့လက်ထဲအနာထားကျွန်တော်ရဲ့လုံးယေရှုရှိတဲ့အချိန်တိုင်းဆိုရင်ချင်းကြောင်ရင်ချင်းများထွက်သွားဝိညာဉ်တို့ပဲဒီမူပါကျွန်တော်ဘဝကိုတို့လက်ထဲအနာထားနာမရှိတဲ့အချိန်တိုင်းဆိုရင်ချင်းကြောင်ရင်ချင်းများထွက်သွားဝိညာဉ်တို့ပဲဒီမူပါကျွန်တော်ဘဝကိုတို့လက်ထဲအနာထားလှမ်းကြီးဖြူငါမလွေပြီးချပြမ်းရှိယုံကြည်ခြင်းပြည့်စုံခိုင်ထားဒါတူရဲ့မြတ်ထားပဲသူပြောခဲ့လေငါလှမ်းကြီးဖြူငါမလွေပြီးချပြမ်းရှိယုံကြည်ခြင်းပြည့်စုံခိုင်ထားဒါတူရဲ့မြတ်ထားပဲနာမရှိအချိန်တိုင်း